အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်နှစ်လပိုင်းဖေဖော်ဝါရီလအတွက်တစ်လစာဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာပုံတော်တော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတို့မဟုတ်တဖို့တွဲလာအတွက်တစ်လတာဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးရန်တိုင်းထွန်းရဲ့ဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နဲ့ပြီးအားပေးသွားကြပါနောက်တင်ပြဘေးရင်ဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါလောင်းလေးကိုတောင်းခနဲမီအောင်တစ်ချက်လောက်တော့ထိပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဘေးရင်ဆရာကြီးများရဲ့ဟောဆန်းများကိုအမြဲတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးလက်ရန်ရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်နှစ်လပိုင်းတဖို့တည်းလာအတွက်ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအားလုံးသောပရိသတ်များကျမ်းမာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးများကြီးတင်ပါတယ်ခင်ဗျာညရဲ့ကန်ကြမ်းမာကန်စားတာဟော့စတန်လေးတစ်ခုကိုလွင့်ထုဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်2023ခုနှစ်ဖေဖော်ဝါရီလမြန်မာတက္ကသိုလ်1384ခုနှစ်တဘိုထွဲလာရဲ့ကံကြမ္မာကန်စာတာတွတ်စီရဟော့စတန်လေးကိုဆွေးနွေးဟောပြောပေးမယ်အစီအစဉ်လေးပဲဖြစ်ပါတယ်။ Like and Share ပေးတဲ့မိတ်ဆွေများကြည့်ရှုအားပေးနေတဲ့ဆရာရဲ့ဗီဒီယိုထမင်းရှင်များအားလုံးကိုစိတ်နှဖျားကျမ်းမာချမ်းသာတော်မူကြပါစေလို့ပဏာမဆုမကောင်ဆုတောင်းမြတ်တာပို့တာအပ်တယ်နော်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားမီးများအတွက်ဆရာကြီးရန်တိုင်းထွန်းရဲ့တလာတာဖေးရှင်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နေနယ်လေးတစ်ခုကတော့စနေသားသမီးများမင်္ဂလာပါဆရာရဲ့ဗီဒီယိုမြေထမင်းရှင်များစနေသားသမီးများကံကြမ္မာကန်စားတာမှာဆိုလို့ရှိရင်တပုတ်တွဲလားလာစန်းတည့်ရစနေလာစန်းရှိရစနေလာစန်း15ရက်ကလည်းလာပြီကလည်းစနေလာခွဲကလည်းစနေစနေဆန်းစထူကြမယ်နဂါဦးတို့ပျော်မှုမယ်ပျော်ရှင်ခြင်းဝမ်းသာခြင်းသတင်းကောင်းတို့ကြားရခြင်းဝမ်းမြောက်ဝမ်းသာဦးတို့ထူဦးတို့ကောင်းမှုတို့ဆောင်ရွက်ရမယ်မထမဖတ်မမျောလင်းဖန်းရကိုမထမထားတာအောင်မြင်မယ်ကြံကြနေတဲ့လုပ်ငန်းရောင်းရွေးဝယ်ရေးကိစ္စရက်တွေလည်းအောင်မြင်မယ်နည်းနည်းလေးသတိပြုရမှာကကြားမှမည်ကျမ ိုင်းပိုင်းရဆိုလို့ရှိရင်ရှေတော့လက်အကြောပြင်အကြောအမြင့်မကောင်းတနည်းအားဖြင့်အာယုံကြောဇက်ကြောအုံနောက်ကြောအာယုံကြောအကြောရှင်ပိုင်းတတိပြုရမယ်တနည်းအားဖြင့်အကြောတက်တာတွေအကြောရှင်နေမကောင်းကျမိုင်းပိုင်းဓာတ်ဘိုးတွဲလာမှအထူးတတိထားရမယ်တနည်းအားဖြင့်50ကြောတက်60ကြောတက်တိုက်ပြပညာရှင်နေဆိုလို့ရှိရင်ပုံမပြီးကျမိုင်းတတိထားရမယ်လာပြည့်ရပိုင်းပုံမပြီးတတိထားဖို့ဆံမြတ်တာရခနဲ့လာဆန်းရဲ့ပိုင်းမှာတော့နည်းနည်းလေးစာတာဆက်ဆက်တာပုံမှန်ပြီးစာတာကောင်းအောင်မယ်လာဆန်းတရက်ခနေ့ကစပြီလာပြီအပြင်15ရက်မှာတနည်းအားဖြင့်စရဲကြော်ကြော်လောက်ခတော်တော်ကိုငွေကန်စီးပွားရေးတွေအဆင်ပြေမယ်ဂျောင်းရွေးဝယ်ရေးကိစ္စရက်တွေလာကောင်းမယ်မိတ်ဆွေတန်ငကြအပေါင်းတင်လို့ရအလိုမင်္ဂလာဆောင်ပွဲလက်သပင်းလုံမှုကိစ္စတွေမှာပါဝင်ခွင့်အားကိုခြင်းအကူအညီတောင်းခြင်းစီမံဆောင်ရွက်ကူညီပေးရခြင်းများလုံးမကိစ္စရတဲ့မှာအားကျမှန်တက်ကိုညီပေးရခြင်းနဲ့ကြုံတွေ့ရမယ်ကုသကထုတ်မယ်နည်းနည်းလေးအိမ်တော်ရေးစာတာဆက်ဆက်တာမှာဆိုလို့ရှိရင်အိမ်တော်ကအားနဲ့အပြုတ်ကြီးလူပြိုကြီးတွေအသက်ခွဲစာတာဖြစ်တတ်တာလေဒီနေ့ဖြစ်အရှိနှလုံးသားအိမ်တော်ကမသိမမြတ်မကြိမ်မလည်ဖြစ်တတ်တယ်အိမ်တော်ရေးမှာပရိပခအနောက်ချက်တွေမတွေးရအောင်မကြုံရအောင်တတိထားရနေွယ်မရွယ်ဖြစ်တာဘာသူမအိမ်မွားဆင်းသွားတာအိမ်ရင်းမိသားစုတကွယ်တကြားဖြစ်တာမစီလုံးတာမီးရီထင်းရီအန်တရေပေးတယ်ကြုံတွေ့ရတတ်တယ်စိတ်ပန်းကောပန်းလူပန်းတို့ကြုံများတတ်တယ်စိတ်ထိခိုက်တာစိတ်အနောက်ချကြုံတွေ့တာလေရင်ဆိုင်ရတတ်ပါလေခရူးဆိုင်ပေးဖို့တတိထားပေးဖို့ကျွန်တော်များပုံနဲ့တော်ပေးတဲ့ဆရာကြတဲ့တို့အိနီယာကနေမြတ်တာရက်ခံဗျာစီစူပါအိမ်လုပ်ငန်းမှာဆိုလို့ရှိရင်ဆရာအနေနဲ့စာတာဆက်ဆက်တာဆက်ပစ္စည်းအကြောင်းဝယ်ကိစ္စတွေအောင်မြင်မယ်စောက်လို့ရင်ပိုင်းဆိုင်ရလေကန်ထရိုက်ပညာလက်သမားစောက်လို့ကြီးလုပ်သားများစောက်လို့ရေနယ်ပယ်လုပ်ငန်းရှင်များစနေသားသမီးများအင်မတန်အောင်မြင်မယ်လုပ်ငန်းကိုင်ငန်းနဲ့အခွင့်အလမ်းနဲ့အများကြီးအောင်မြင်မယ်အလုပ်တစ်ကိုင်တစ်စစ်ပါတစ်တွေ
Sound now when I get Sayatema. All me more to Jay to the Chet Homer. Go look and out of come. Nanelli, the Ritapi Yamaka. Nanelli, Jamai by Nanet. The Ripugo Lore. Nanelli, PC of Jow Salidi. Jotria Tate. Atamara, Shamatrida, Kakeram, Jotria Tate. Waiting a patabi. Long I is in him, Yonamu Kaysayati. Tete when we're some Yami. A digaro. Waiti Kaysan Neto. A Kakeli Jotimi. Toto Nale. Double dread about the book, Cassoni on Sata La Canadi, Gida Temaswe, Natona Sato Matabo dread, Laza Sunday, Labi Sunday, Peter dread, the moon two jame, 18 young men, Louis Santa, Piwame, Namio Lemba, Taipan Kaba Yavan Chitari, Ancient Me, Taikan Taita, Sao, where you find Sangu Yarari, two jarre pissing, and Luci Ataji, Sang Yara, then young Tamayo, then he upset Udo can two charge and pissing, and also a call on Kanchama. Nida, Sata, Yanida, Cam Macona, Can Sonida, Wanaji, Wanida, two chapters in it, down there, Tommy. Can two amaca, Tapo, Dwalaka, Sunday, Tatamina, Udo, and you go some yapa, Baba, you and a PBC, some yapa, Mingla Toku, Tane, Mimi, Yadropono, Rida Babsi, Taniape, Kunako, Ugo, Sitaka, Mananya, Mapia Makwa, Nita, Wamia, Jupa. Uso baby baru nanti ni akan ini neta ya kampi asai. Mimi doya kan cama, mimi doya kan sada. Kan telat telat pun lah lapu. Lasan ya tolakau, lapi caja terma tolakau. Kami ini to mesui, abang deh. Kami ini tu do alamu. Papa sok. Sapa tau pun pono, tu baby baru tetap, tetap sa. Nih biar lekak lulu jare. Kalau itu ngan, saya baby baru jangan tangga sentuhnya. พอตีลาเช่นเสียลีโดก็เลยลาวดูไปรู้ยาไปเลยลาซันยาเทตตอกเขาลาบดีจ่อยาเทตตอกละเขามาเตรียมมากกว่าไม่มีเงินหน้าต่อสนิเนโกไปกันรูดามปุ๊บสอบไปปีโบสามยาตายาขันเลยเอาดอกผู้ตาตมีเนี่ยเต้าจ่าตาตมีโดเนี่ยตรงงานสิบวันอ่ะเสียไปไหมอันนี้เป็นตัวเนี่ยสัสสับปีโดกองโจจีตัวนี้เชฟปอลลาปาลิงเลยมาตีน้ำเลยลูกเสียยาที่ฮอบโยเจเนี่ยปัตตาปีโด DC โดรามยาชิเกตโตเซียเยพุนนับเป็นเช่นเดียวกันยาโคเลงอาลงตรงยาตรงยาเล็กของตรงยาโคคงอาลงช่องในติงอาโรทั้งได้ใหญ่อาศัยอิงเอาเยจามาอิสิบวันยิมยาเซียทั้งสัตว์มีมีนายปาร์เรเซียเยนี่เลยสักการะยังโกตากิจจ้าเจ้าไต่มาไต่กับปีเตอร์ซิตี้มากจีเย่เป้เอซีตีลันไต่นับปันนี่ยาโคมีนี่ทั้งพม่าอียักษ์วันลูกขวาร์เรดาวบุญยูเน่เป็นเช่นปาร์เรเซียเยพีเดมิทามิเชมยาคนยาตาดมีอาโลโกเซียเนี่ยพิจารณาชันดอร์มุจาวาสิ ถ้าพูดถึงลามาเป็นอาตมีพอดอกพูดอาตมีสันนิษฐานตรงนี้นั่งอารมณ์ซาตาอิมัตตาเข้ามาแต่เนี่ยนั่นเนี่ยเต้าจ่ารอซาตาเนี่ยเนี่ยเนี่ยเอาเงินส่งเอาโจยจิตุพี่ไหมอะไรละก็รอแต่นิ่งเงินเลยเนี่ยซาตาพอดีรูปชิจารีเมื่อลาพาเสียไปไม่ทำให้ฉันอยากอารมณ์กูสิ่งนี้จะจำมาซาตาเราไม่จำว่าสิแต่นิ่งเงินเนี่ยตาตมีมีอยากบอกลูเจแต่เนี่ยลาตาตมีมีอยาก มองเพื่อทุลุ่งเจ้าดอกคู่ตาตมีมีข้าวสวยทุลุ่งเจ้าจ้าตาบริตาตมีมีอาโชเชนทุลุ่งไปไหมเต้าจ้าตาตมีมีแต่จ้าทุลุ่งไปไหมสันนิตาตมีมีปอบปอบสุลุ่งไปเช่นเจ้ามีมีโตมีมีโตอย่างมือเนี่ยนี่ลาสันยามยาลาบิจอยยามยามีมีโตอย่างนี้นั่นตัวนี้มาเป็นมากกว่าดูด้านเช่นเจ้าลงงานกันอย่างสีว่ายามยาโตแต่เอาเมียนจ้าว่าสีสีว่าละละปามยาเอาเมียว่าสีลูกสมุกข้าวสุดทำเมียตาผู้ได้ ถ้าพูดถึงตลาดสายเอเจนต์ชงยากันจะมากันซาตาฮอสตันก็อิงยามาฮอบโยเจนยานาบยาสีมิงลาวาลงงานกันสิบวันละละมาเมียเอาเมียนจ้าวาสีสายเอพีดีเมทเมียเชียงยามเอาเมียนจ้าวาสีผู้ดูการทุจริตสี ฉันรู้ยังไม่ได้งานฉันเลยอาสุยี่ห้อเนี่ยผมจะมีเงินสักหนึ่งเดือนใช่ไหมเนี่ยแต่ถ้าหมดเราเนี่ยฉันจะมีเงินเดือนสองเดือนใช่ไหมเนี่ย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 เนี่